chapter 1 number sense ajang ko pyo me so yin prathama so sa bi lo pyo yaw ma ga numbers chong ga re a ni ne numbers tre ko na le tha ya ma me numbers lo pyo da ne sia ma lo ga ba ko taw bi tati ya le so yin tin ni thong le bo tin ni thong le so yin ai ma prathama so ne bet de counting number counting numbers so la ba le counting numbers ကိုကျောင်းသူကျောင်းသားတွေအနေနဲ့ natural numbers လို့လေ့သိကြပါတယ် natural numbers လို့လေ့ခေါ်တယ် counting number natural number လို့ပြောတာဖြစ်တဲ့အတွက်ဆရာမတို့ကအရေးတွဲကိုစားပြီးရေးပြီးဆိုရင်ဘာနဲ့စားရည်လဲဥပမာ23လုံးရှိတယ်ဆိုပါတော့10 9 3ဘယ်ဟာကိုပဲ count လုပ်လို့တိကနေစပြီးတော့ယူပါတယ်အဲ့ဒါက counting number 10နဲ့3ကနေစပြီးတော့သူကဆက်သွားမယ်အဲ့တော့ counting numbers ပြီးရင်ပါလာမယ် counting numbers ပြီးရင်ဥပမာဒီနေ့ချင်းသေးမှာပန်းသီး3လုံးရှိတယ်အဲ့တော့ 1, 2, 3ဆိုပြီးတော့ယူလိုက်တဲ့ဟာပဲ counting numbers ဒီဘက်ချင်းသေးမှာပန်းသီးဘယ်နှလုံးရှိလဲပန်းသီး1လုံးမှမရှိဘူးအဲ့ဒါက0အဲ့တော့0ပါတဲ့0 1 2 3ကနေစပြီးတော့0ကစတဲ့ကနန်းကိုတခြားတို့က whole number လို့ခေါ်ပါတယ်မြန်မာလိုဆိုရင်တော့အပြည့်ကင်းလို့ပြောကြတာပေါ့နော်ဆိုတော့အပြည့်ကင်းပြီးရင်နောက်တစ်ခုကကြတော့ whole number ပြီးရင်ပါလာမလဲဖုန်းနံပါတ်ပြီးတခါတလေမှကြတော့ temperature တိုင်းတာတော့ပဲဖြစ်ဖြစ်နောက်တစ်ခုကကြတော့ sea level ကနေပြီးတော့ temperature တိုင်းတာမျိုးမှာပဲဖြစ်ဖြစ် sea level ကနေပြီးတော့အမြင့်ကိုတိုင်းတဲ့အချိန်မှာပဲဖြစ်ဖြစ်ဒါက sea level ဆိုရင်ပြီးလေရေမြင့်နေပြီးအမြင့်ဘလောက်ဆိုပြီးတော့ height ကိုဖော်ပြတဲ့အချိန်မှာအပေါင်းနဲ့သောပြီးတော့ပြီးလေရေမြင့်နေပြီးအောက်ကိုဆိုရင်သူက minus နဲ့သွားတဲ့အခါဖြစ်တဲ့အတွက် numbers တွေဟာ minus ကနေရ plus positive ကနေရ negative ကနေရ0ဆိုပြီးတော့ sea level ကို0ဆိုရင် 0 ဆိုပြီးတော့ရှိပါတယ်အဲ့ဒါက minus ဥပမာ minus 3 minus 2 minus 1 0 1 2 3 ဆိုပြီးတော့ numbers တွေကိုကြာတော့ဘာလို့ခေါ်လဲဆိုရင် integers အပြည့်ကင်းလို့ခေါ်ပါတယ်ပြည့်ကင်းပြီးတော့ပြီဆိုရင်ဒီ numbers တစ်ခုနဲ့တစ်ခုနဲ့ကြားမှာရှိတဲ့တန်ဖိုးဥပမာ3 and 4ဆိုပါစို့3 and 4ကြားမှာတန်ဖိုးတစ်ခုခုရှိလာပြီဆိုရင်အဲ့ဒီတန်ဖိုးတွေကိုကြတော့ decimal သို့မဟုတ် fraction တွေနဲ့ဖော်ပြရတယ်။ဒါဆိုရင် 3.5 ဆိုပါစို့ 3.5 ဒါမှမဟုတ် 3 and half ဆိုတဲ့ fraction တွေပါလာတဲ့ numbers တွေကိုကြတော့ rational numberrational numbers လို့ခေါ်ပါတယ်။အဲ့တော့ rational numbers ဆိုတော့ ratio ဒီမှာ ratio တနည်းအားဖြင့်အချိုးရှားလို့ရတဲ့ numbers တွေအကုန်လုံးကို rational numbers လို့ခေါ်ပါတယ်။ဒါဆိုရင်အချိုးရှားလို့မရတဲ့ကနန်းတွေကိုကြတော့ irrational numbers လို့ခေါ်တယ်။ irrational numbers မှာဆိုရင်ဘာတွေပါလာမလဲ။ pi square root 2 square root 32 root 5စသည်အားဖြင့်ကနည်းတွေပါပါမယ်ဒီ irrational numbers တွေဟာတခြားတို့ကစားလို့ရှိရင် division လုပ်လို့ရှိရင်စားလို့လည်းမပြတ်ပါဘူးပြန်ထည့်တဲ့ကနည်းလည်းမဖြစ်ပါဘူးအဲ့ဒါကြောင့် irrational numbers တွေကကြတော့အဆုံးမရှိတဲ့ကနည်းတွေကို irrational numbers လို့ခေါ်တယ်အဆုံးမရှိတဲ့အတွက်သူကအချိုးရှားလို့လည်းမရပါဘူးနော်ဆိုတော့ဒီ numbers တွေအကုန်လုံးကိုဒါတွေကိုအကုန်လုံးကိုဘာလို့ခေါ်လဲဆိုတော့ real number real numbers real numbers ဆိုတာဒီကိန်းတွေအကုန်လုံးကို real numbers လို့ခေါ်တယ်။ဒါဆိုရင်ဒီ real numbers ဆိုတာဒီ numbers line တစ်ခုအပေါ်မှာဖော်ပြနိုင်တဲ့ကနန်းတွေအကုန်လုံးကို real number လို့ခေါ်တယ်။0 1 2 3 4 5အဆုံးမချစ်တော့မယ်။ဒီအနုကနန်းတွေဆိုရင်လည်းဒီဘက်ကို minus 1 minus 2 minus 3ဆိုပြီးတော့ကနေရအဆုံးရှိသွားမယ်ပြီးတော့ decimal point တွေပါမယ်ဒါဆိုရင် 0.5 ဒါဆိုရင် minus 1 1.2 စသည်အားဖြင့်
the number line ပေါ်မှာပဲ square root to irrational numbers ရဲ့ square root to စသည်အားဖြင့် numbers line ပေါ်မှာပေါ်ပြလို့ရတဲ့ကနေတွေအကုန်လုံးကို real numbers လို့ခေါ်ပါတယ်